ရှိနေကြတယ်လို့ပဲမိင်္ဂလာရှိပါတယ်ခင်ဗျာဒီသိရှိဆောင်ပါတီကနေပြီးတော့ပတ်စင်တင်ဆက်ပေးနေတယ်ကိုဗစ်-19ရဲ့မြန်မာစီးပွားရေးစကားဝိုင်းနေရဲ့ခေါင်းစဉ်အောက်ကနေမှာကဏ္ဍဝယ်တစ်ခုဖြစ်တယ်ကိုဗစ်-19ရဲ့ခီးသွားလုပ်ငန်းကဏ္ဍစကားဝိုင်းလေးကိုဒီနေ့တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံရဲ့ခီးသွားလုပ်ငန်းဟာ ဖွံ့ဖြိုးတိုးတက်ဖို့အတွက်ရေကန်မိခင်ကောင်းများစွာပိုင်ဆိုင်ထားပေမဲ့အိမ်နီးစေနိုင်ငံများလိုခီးသွားလုပ်ငန်းအတွက်ကိုနိုင်ငံတော်ရဲ့ဘတ်ဂျက်သုံးစွဲမှုအားလည်းအနည်းဆုံးအနေထားလောက်မှာပဲရှိနေတယ်ဆိုတာကိုဒီနယ်ပယ်မှာရှိနေတဲ့လူတော်တော်များများလည်းသတိထားမိပြီးဖြစ်ပါလိမ့်မယ်ခီးသွားလုပ်ငန်းအတွက်တခြားသောကဏ္ဍတွေမှာပိုပြီးမြုပ်နှံလှုပ်ဆောင်မှုအားလည်းအစဉ်ဆက်ဖြစ်လာခဲ့
ဒီနေ့ကျွန်တော်တို့ဘယ်လိုကုစားကြမလဲကျွန်တော်တို့မှာရောတခြားနိုင်ငံနီးတူကေယောဂါကင်းစင်တာနဲ့ခီးသွားလုပ်ငန်းပြန်ဖွင့်ပြဖို့အတွက်အစီအစဉ်တွေဘယ်လိုတွေဆွဲထားလဲဘယ်လိုတွေလုပ်ဆောင်တင်လဲဆိုတာကိုဒီနေ့စကားဝိုင်းကနေတင်ဆက်သွားဖို့ပဲဖြစ်ပါတယ်ခင်ဗျာ ဒီနေ့ကိုဗစ်-19နဲ့ခီးသွားလုပ်ငန်းကဏ္ဍစကားဝိုင်းအတွက်သုံးသပ်ဆွေးနွေးပေးဖို့အတွက်ကိုကောင်မင်းခန့်နဲ့ကိုဇော်လင်းမြတ်တို့လည်းဖိတ်ခေါ်ထားပါတယ်ခင်ဗျာကိုကောင်မင်းခန့်ဟာမြန်မာနိုင်ငံရေချောင်းပညာတက္ကသိုလ်မှ2019မှာ University of California, Berkeley, Columbia University, ဘာကလေးနဲ့ကိုလံဘီယာယူနီဗာစီတီတို့မှအာကီတက်အဖြစ်သင်ကြားပြီးမြောက်ခဲ့ပြီး2019မှာစတင်လို့ဟိုတယ်များရဲ့အစဉ်အပြင်စီမံကွက်ကဲမှုနဲ့စံနှုန်းသတ်မှတ်မှုတို့ကိုလုပ်ကင်ဆောင်ရွက်လာခဲ့ပါတယ်ခီးသွားလုပ်ငန်းနဲ့ဘီတုကပညာရေးတွေကြားဆက်လို့ဘီတုကပညာရှင်တဦးအနေနဲ့ရက်တိနေပြီးတဘာဝဝင်းကျင်ထိန်းသိမ်းခြင်းနဲ့ရေရှည်အကျိုးဖြစ်ထွန်းမဲ့အနာဂတ်တည်ဆောက်ရေးအတွက်အခက်အ
ဒီလုပ်ငန်းရှင်တွေဆိုလဲဟိုတယ်လုပ်ငန်းတွေပါမယ်။နောက်စားတောက်ဆိုင်လုပ်ငန်းတွေရှိမယ်။နောက်တကတေဘူးဆောင်ရေလုပ်ငန်းတွေရှိမယ်ပေါ့နော်။ဒီဟာခီးသွားလုပ်ငန်းကိုမိခိုနီရတဲ့အတိုင်းဝိုင်းတစ်ခုလုံးကတော်တော်လေးခက်ခဲနေရလို့သိရပါတယ်။ဆိုတော့ကျွန်တော်တို့ကိုဗစ် 19အလွန်ခီးသွားလုပ်ငန်းကြီးချက်ချင်းပြန်လည်နိုးထလာဖို့အတွက်ဘယ်လိုခြေအနေတွေရှိမယ်ဆိုတာလေးကိုအဦးဆုံးသုံးသပ်ပေးစေချင်ပါတယ်။အဲ့တော့ကိုကောင်းမင်းခန့်နေစာပြီးတော့သုံးသပ်ပေးပါဦးခင်ဗျာ။ Okay. Income ဖြစ် သွား ကြတယ် ပေါ့ เนาะ travel agent တွေ ရော hotel တွေ ရော airline တော်တော် များ များ လည်း ဒီလို တွေ ဖြစ် ပါ တယ် အဲ့တော့ ကျွန်တော် အနေ နဲ့ အလား လောက် ပြန် ပြင် ကြည့် တဲ့ ခါ မှာ ဒီ tourism industry က နေ ပြီးတော့ ပြန် ထ မယ် ဆိုရင် ပထမ ဆုံး ပြန် ပြီးတော့ ထူထောင် နိုင် တာ ကျွန်တော် domestic ခီး သွား တွေ ဖြစ် ပါ တယ် ဒီ domestic ခီး သွား တွေ ရာ နေ မှာ ဆက် ပြီးတော့ သွား လာ ကြ မယ် ဟို အဲ့ဒီ နောက် မှာ ကျွန်တော် တို့ ဒီ outbound ခီး တွေ စား ကြ မယ် နောက် ကြတော့ ကျွန်တော် တို့ ဒီ နိုင်ငံ ခြားက ခီး သွား တဲ့ အဝင် တွေ ကျွန်တော် စရ ပါမယ် အဲ့တော့ ဒီ ကဏ္ဍ တွေ မှာ ကျွန်တော် ဘယ်လောက် ထိ မှန် ထားလဲ ဆိုတော့ covid က ကျွန်တော် ဒီ လ ဒီ မေ ဇွန် လောက် မှာ ပြီး သွား ပြီး တဲ့ နောက် မှာ ကျွန်တော် october လောက် မှာ ဒီ domestic ခီး သွား တွေ ပြန် ပြီးတော့ စီး ပြန် လာ နိုင် မယ် လို့ ကျွန်တော် မှန် ထားတယ် ပြီးတော့ ဒီ လူ တွေ ရဲ့ ဟို ကျန်းမာ ရေး ဘိုင်း တွေ ထိ ခိုက်တာ မဟုတ် ဘဲ ਨੇ ဒီ ကက် ယောဂါ ဖြစ် နေတဲ့ အတွက် ကြောင့် ကက် ယောဂါ ပြီးတော့ စီးပွား ပြတ်ကက် ရဲ့ ထိ ခိုက် မှု ကြောင့် မှာ ကျွန်တော် တို့က ဒီ 8 နှစ် april လောက် မှာ ကျွန်တော် outbound ကဏ္ဍပေါ့เนาะပြည်ပကိုလူတွေစပြီးတော့သွားကြမယ်လို့ကျွန်တော်မှန်းထားပါတယ်ပြီးတော့ဟိုဒီယူရိုပတ်မှာဆိုလို့ရှိရင်လည်းသူတို့ကများစွာထိခိုက်တယ်ပြီးတော့သူတို့တွေရဲ့စီးပွားရေးကလည်းအကြီးအကျယ်ထိခိုက်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီယူရိုပကလောင်းဟောထရာဗယ်လာတွေပြန်ဝင်လာဖို့ကတော့ကျွန်တော်တို့
များစုမှန်ထားတာ2023လောက်မှာကျွန်တော်ဖြစ်နိုင်မယ်ဒီ2022အောက်တိုဘာလောက်ကမှအစောဆုံးဖြစ်နိုင်မယ်လို့ကျွန်တော်မှန်ပါတယ်အဲ့တော့ဒီ tourism အလားအလာအနေနဲ့တော့ကျွန်တော် domestic ကိုအရင်ဆုံးဦးစားပေးရမယ်အဲ့ဒီကနေမှတစင်းကျွန်တော်တို့အောက်ပေါင်းခံတာပေါ့နော်အောက်ပေါင်းစပြီးတော့မှလေးရင်းနေမှ career တွေအသွားပြန်နေဖြစ်လာနိုင်တဲ့အတွက်ကြောင့်မလို့အင်ပေါင်းခံတာမှလည်းလူတွေအဝင်ရှိလာနိုင်တယ်အဲ့တော့အောက်ပေါင်းကိုတော့ကျွန်တော်တို့ဒီ7နှစ် April လောက်ကိုကျွန်တော်မှန်းနေနောက်ပိုင်းကိုတော့ဒီ Asian region ကလူတွေအဝင်ကိုတော့ကျွန်တော်တို့က2021 October လောက်မှာမှန်းပါတယ်ပြီးတော့ခုနကကျွန်တော်တို့ tourism industry ကကျွန်တော်တို့ရဲ့အမတူပြောခဲ့တယ်လို့ပဲကျွန်တော်တို့ covid ဆိုတာကန္နာရတစ်ခုကိုကျွန်တော်တို့ဖြတ်နေရတာနဲ့တူနေတယ်အဲ့တော့ကျွန်တော်တို့မှာရှိနေတဲ့ resource တွေက very limited ပါအဲ့တော့ဒီ resource ကကျွန်တော်တို့မှာရှိရေးတံမှုဆိုရင်ဒါ financial resource ကအကန့်အသတ်ရှိနေတဲ့အတွက်ကြောင့်ဒီ covid ကြီးက6လကြာရင်လည်းကြာသွားနိုင်တယ်ကျွန်တော်တို့တစ်နှစ်လောက်လည်းဖြစ်သွားနိုင်ပါတယ်အဲ့တော့ဒီကန္နာကဒီတဲကန္နာကြီးဖြစ်တဲ့အချိန်မှာကျွန်တော်မကုံအောင်တော့ကျွန်တော်တို့ဒီရှိတဲ့ results တွေကို trade ထားပြီးသုံးဖို့လိုပါတယ်ဝန်ထမ်းတွေဆိုလည်းမလိုတဲ့ဝန်ထမ်းတွေကိုခုတည်းကွာချုပ်ပြီး agreement ယူပြီးကျွန်တော်စီစဉ်ထားဖို့လိုတယ်။နောက်ငှားရမ်းကပြီးတော့ run နေရတဲ့စီးပွားရေးဆိုလည်းဒီငှားရမ်းကတွေကဒါကိုယ့်ပုံမှာအရင် burden ဖြစ်နေဆိုရင်အဲ့ဒီဘိုင်းတွေကိုကျွန်တော်တို့ short ချဖို့လိုပါတယ်။ပြီးတော့ဒီဝန်ထမ်းစီးဘိုင်းတွေလည်းကျွန်တော်တို့ချုပ်ပြီးတော့ညှိထားဖို့လိုပါတယ်။ဒါတော့ရရှိသွားအောင်မှာ6လတစ်နှစ်လောက်ထိအနည်းဆုံး plan လေးလုပ်ပြီးတော့ကျွန်တော်လုပ်ထားဖို့လိုပါတယ်။ခုနကျွန်တော်ပြောသလိုပေါ့နော်ဒီ domestic travel ဆလာမှာဖြစ်တဲ့အတွက်ကြောင့်မလို့အခုလက်ရှိချိန်မှာဒီ tourism industry မှာတွယ်ဝိုက်ပြီးတော့ဒီလမ်းမှုပစ္စည်းဆိုင်တွေစားသောက်ဆိုင်တွေမှာအလုပ်လုပ်နေတဲ့ဝန်ထမ်းအင်အားတွေလည်းများပါတယ်အောက်ခြေလူထမ်းစား grassroot level ထိကိုသွားတာလေ tourism industry ဖြစ်နေပါတယ်အဲ့တော့ဒီ tourism industry ကနေပြီးတော့ပြန်ပြီးတော့ဟိုဆလာတဲ့အခါမှာဒီပြည်မှာရှိနေတဲ့ဒီလူအနေနဲ့လေဘလုတ်ကလေးလုတ်ပေးပါအဲ့ဒါမှပဲဒီ income generate ဖြစ်လာမယ်အဲနေရက်ဒီမှာရှိနေတဲ့စားတောက်ဆိုင်နေခီးသွွားလုပ်ငန်းနေလေချောင်းလိုင်းနေဒီတက်ခုကန်ဟိုတယ်တွေဒါတွေကပြန်ပြီးလေပတ်နိုင်မှာဖြစ်ပါတယ်အားလုံးကဟိုအိမ်မှာပဲနေမယ်ဆိုလို့ရှိရင်အလုပ်လက်မဲ့နှုန်းလည်းပို့ပြီးတော့များလာမယ်အဲသူတို့တွေအနေနဲ့ income မရှိဘူးဆိုရင်ဒီလုပ်ငန်းတွေကလည်းအဲတော်တော်များများက3လနဲ့6လလောက်ထိကို income မရှိရင်မရက်တည်နိုင်တော့ပဲနဲ့ပြုတ်လဲသွားမယ့်ကဏ္ဍတွေကအများများပါတယ်အဲ့တော့ပထမဆုံးအနေနဲ့တော့ဟိုတိုက်တွန်းကျင်တာတော့ travel locally လုပ်ပေးကြဖို့ရယ်ပြီးတော့ခုနကစားသောက်ဆိုင်ကြီးဒီရက်တည်မှုအတွက်ကဟိုဝင်ငွေရှိနေမှာ cash flow ရှိနေမှာဖြစ်တဲ့အတွက်ကြောင့်ဒါတိုင်းပြည်ရဲ့ဝင်ငွေတိုင်းပြည်ရဲ့စီးပွားရေးပေါ်လည်းများစွာမူတည်နေပါတယ်ကျွန်တော် SME ကဏ္ဍကလည်းတိုင်းပြည်ရဲ့စီးပွားရေးမှာအရန်အရေးပါတဲ့ကဏ္ဍပြီးတော့ဒီအောက်ခြေလူထမ်းစားထိကိုရောက်နိုင်တဲ့ကဏ္ဍဖြစ်တဲ့အတွက်ကြောင့်မလို့ဒီကဏ္ဍကိုတော့မိထားလို့မရဘူးလို့ပြောချင်ပါတယ်ပြီးတော့ဒီကတို့ဒီ tourism မှာဆိုရင်ရှိပါတယ်ကျွန်တော်ကားအပြာလေးဆိုရင်ဒါ foreigner tourist တွေအတွက်ပဲအဓိကထားတယ်ပေါ့နော်အဲ့လိုဟာမျိုးဆိုလို့ရှိရင်လေအခုချိန်မှာ tourist ကကျွန်တော်တို့နောက်တစ်နှစ်နောက်နှစ်နှစ်လောက်ထိကိုကျွန်တော်တို့ကမှန်းလို့မရတဲ့အချိန်မှာဒီစီကန်တင်းချက်ထားမှုဖြေလျှော့ပြီးတော့ဒီ domestic တွေသွားဖို့အတွက်လည်းပြန်ပြီးတော့ဒါဒီလူတွေအတွက်ကြည့်ပြီးတော့ဖြေလျှော့ပေးတင်ပါတယ်ပေါ့နော်ဟို foreigner only ဆိုတဲ့ကဏ္ဍလေးတွေမှာဒါတွေကိုဖြေလျှော့ပေးဖို့လည်းပြောချင်ပါတယ်ဗျာဟုတ်ပါတယ် travel locally ပေါ့เนาะပြည်တွင်းခီးသွားအချင်းချင်းပြည်တွင်းမှာပဲခီးသွားနေဖို့ကစပြီးတော့လိုအပ်လာတဲ့လူတွေသုံးသပ်မိပါတယ်ချင်မာရေပြည်တွင်းခီးသွားခြင်းတဲ့သူတွေကလည်းတော်တော်လေးစိတ်ထဲမှာအရန်သွားခြင်းမှုအတွက်ဖြစ်နေလောက်ပြီလို့ထင်ပါတယ်ဆိုတော့ဟိုတယ်နဲ့ပတ်သက်ပြီးတော့လည်းမေးချင်တာပေါ့နော်ကိုစော်လင်းမြတ်ကဒီလက်ရှိဟိုတယ်မှာခီးသွားရတဲ့တဲကုန်မှုကတော့အရန်ကျဆင်းသွားတယ်လို့ခံစားရတယ်အဲ့ဒါဟာရောလက်ရှိအနေအထားမှာဘယ်လိုတွေရှိနေလဲဆိုတာလေးကိုသုံးသပ်ပေးစီချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဟိုတယ်တွေအနေနဲ့ ਆ ပေါ့နော်အဲလက်ရှိမှာကိုဗစ်ကာလအတွင်းမှာဟို survival အတွက်ပေါ့နော်အသက်ဆက်ရှင်မှုအတွက်ဘယ်လိုမျိုးပြင်ဆင်နေရလဲဆိုတဲ့ဟာတွေကတော့လုပ်နေရတာရှိတယ်။အထူးသဖြင့် cost control ပေါ့နော်။မလိုအပ်တဲ့အသုံးစရိတ်တွေ short ချဖို့နောက်ပြီးတော့ဟို covid အပြီးမှာပြန်လဲလဲပတ်လာဖို့အတွက်ပြင်ဆင်တဲ့အခါမှာရှိတဲ့ resources တွေကိုဒီဘယ်နှလ4 5 6လဆက်လက်ပြီးတော့အသုံးချနိုင်အောင်ဟိုပြင်ဆင်ရတဲ့ဟာတွေရှိတယ်။hotel တလုံးကသူ့မှာ fix cost ကအများကြီးရှိပြီလား rental လုပ်တဲ့သူတွေဆိုလဲ rental fee ရရှိမယ်ပြီးရင် system maintenance ပေါ့เนาะအထဲမှာရှိတဲ့ကျွန်တော်တို့tv system နေဟို software system နေ reservation system နေဒီဟာအားလုံးက3333ပေးနေရတဲ့ fix cost တွေရှိတယ်ဒီဟာတွေကဟိုမတတ်နိုင်ဘူးဟိုနောက်ပြန်ကားလာလို့ရှင်သုံးရမှာပဲဆိုတော့ဒါတွေဆက်ထိန်းသိမ်းထားရတဲ့ဟာတွေရှိတယ်အဲ့တော့တခြားဘယ်နေရာမှာ short charge နိုင်လဲဆိုတော့ခုနမီတာကဟိုတက်တာအောင်လို့ညစ်တဲ့တုံးပြတဲ့အခါမှာခြွေတာပါဗောနော်အဲကောင်းနေမလို့အတက်ထားမှာမဖွင့်တာဒါမှမဟုတ်အချိန်ပိုင်းအနေနဲ့ဖွင့်တာပဲဖြစ်ဖြစ်ကိုဟိုတယ်အဆောက်အုံနဲ့တက်ဆိုင်မဲ့ SOP ကိုဟိုပြန်လေတုံးတက်ပြီးတော့ဟိုပြင်ဆင်ထားရတာဗောနော်ဒီဟာတွေလောက်ရရှိရဲ့နောက်တစ်ခုကဟိုဝန်ထမ်းကိစ္စဗောနော်အဲ့တရီမလာတဲ့အတွက်မရှိရဲ့အတွက်ကြောင့်မလို့တချို့ဝန်ထမ်းတွေ short charge ရတဲ့အပိုင်းတွေရှိတယ်ဒါဝန်ထမ်းတွေနဲ့ညှိပြီးတော့ပဲဆက်ပြီးတော့
ကျွန်တော်တို့ဘယ်လိုမျိုးအခြေအနေရှိမလဲဟိုတယ်တွေဘယ်လိုအခြေအနေရှိမလဲမူတည်ပြီးတော့ပြန်သုံးသပ်ပြီးတော့လောက်ရတာရှိတာပေါ့အခုမှအနေနဲ့ဝင်နေရောက်တရာရှိတဲ့ဟိုတယ်ကနောက်6လအတွက်အသက်ဆက်ရှင်မှုအတွက်အပြည့်မပေးနိုင်ဘယ်လောက်ရခိုင်တော့မှပေးထားနိုင်မလဲအယောက်20ကျော်လို့ပြုတ်သွားလို့ပေါ့နော်ရှော့ချလိုက်ရလို့အဲကျွန်တော်80ရာဆက်လက်ပြီးတော့ဒီ6လအသက်ဆက်ရှင်နိုင်မလား ตามมอเตอร์เวชัวมาล่ะอสาชิมเนาะตอนนี้ตลอดเลยก็ตูมาก็ไม่ถูกดาโกฮอเทลโรงงานนี่เนี่ยเฉยนี่พอมูดีพี่รอเวจี้พี่รอเปลี่ยนเส้นอ่ะเนาะ business continuity ด้วยกูนาวลองเทิร์มแพลนเนาะเราชอร์ทเทิร์มในนี้เนี่ยเราเนี่ยอะไรหาได้ชื่อตัวโลลองเทิร์มด้วยป่ะเนาะโควิด-19อลงกาลามาอะซินเดนท์ขึ้นในอ๋อเปลี่ยนเส้นมาให้ได้ด้วยเลยเราก็จะปิ้วซีซั่นหาได้ทุกทะเพียงที่ว่าไอ้เดียเนี่ย ลงชมมุจะมาอีลงชมมุสิเอาไฮจีนสแตนดาร์ดดีบ่เนาะตาเรจเนาะเราเอสโอพีเดมาเปลี่ยนมีเอาแทบีรอเวนันนี่โอ้ก็ลงเปลี่ยนมีเอาเทรนโลกไปทาอะไรสิเอ้อคู่ละสิอ๋อต้องปิ้วเนี่ยอะไรหายสิเอ้บ่เนาะนาวบิสเนสเรดดิเนสบ่เนาะอะคู่ละสิเลยเรดดิเพียงเนี่ยไหมนาวก็เป็นอะไรเอเดียเพียงเอาลาบิสโลชินเลยกูยังชิมมุสิเอาเปลี่ยนเสียไม่หายบ่เนาะ ဒီဒီအရာကျွန်တော်တို့အသုံးစိတ်တွေတက်တဲ့ဟာတွေရှိတယ်။အဲ့တွေမရှိပေနဲ့မယ်လေ။အဲထည့်ပြီးတော့ထပ်ပြီးတော့ဟိုတုံးနေရတဲ့ဟာတွေရှိရခင်ဗျာ။အဲဆိုတော့ဒါကဟိုတဲ့တလုံးရဲ့တလုံးကတော့ဟိုဟိုတူမှာမဟုတ်ဘူး။အဲဒါပေမဲ့ခုနလိုပေါ့နော်။ဟို invest reinvest လုပ်လိုက်ရထပ်ပြီးတော့invest လုပ်လိုက်ရတဲ့ဟာတွေရှိမယ်။လက်ရှိအဲ့တွေဟိုလုံလုံချုံချုံတဲခို့လို့ရအောင်လုပ်ရတဲ့ဟာတွေရှိတယ်။အဲနောက်ပြီးတော့လည်းဒီ investment ကအခုလက်ရှိအတွက်တင်မဟုတ်ဘူး။ now ပြန်ကောင်းလာတဲ့အချိန်ကြာလို့ရှင်ဒီအကျိုးတရားမှုကခံစားရမှာပဲပြန်ပြီးတော့အဲဆိုအဲ့ဒါလေးလောက်ရရှိရင် now အချိန်နေမကောင်းတဲ့ဟိုတယ်တွေလည်းရှိပါတယ်ဟိုဒါဟိုအားလုံးသိကြတဲ့အတိုင်းပဲတချို့ဟိုတယ်ဆိုရင်ဧည့်သည်တုံညနဲ့ပိတ်ထားရတဲ့ဟာတွေလည်းရှိတယ်အဲတရားနဲ့တရား financial အချိန်နေမတူတဲ့အတွက်ကြောင့်မလို့ဒီဒီကာလ6လကြာတန်နေရှိတနည်းတန်နေရှိဖြစ်ခဲ့တော့ဘယ်လောက်ဆက်ထိန်နိုင်မလဲပေါ့နော်အကယ်၍ ကိုယ့်အခြေအနေကစမထိန်နိုင်တော့ဆိုရင်အိတ်စ်ပလန်ကဘာဖြစ်မလဲပေါ့နော်အဲအဆောင်တလုံးကိုအသုံးပြုမှုပုံစံပြောင်းမလားအဟိုဘယ်လိုဒီ ဆက်ပြီးတော့ရင်းနှီးမြှုပ်နှံတင်သလားဆိုရတဲ့အကြံပြုပေးပါဦးဟိုတယ်အနေနဲ့ကဟိုတယ်အကြံပြုပေးပါဦးဟိုတယ်အနေနဲ့ကဟိုတယ်အကြီးရဲ့ invest ရောဂါထိန်းချုပ်မှုကိစ္စအတွက်မှာဆိုရှယ်ဒစ်စတန်စင်တွေလုပ်ရတာရှိတယ်ဆိုတော့ဒီရီမော်ဒယ်လင်းပြန်လုပ်ရတာပေါ့နော်ရီမော်ဒယ်လင်းထက်ဟိုရီကွန်ဖီဂရေးရှင်းပြန်လုပ်ရတဲ့ဟိုဟာတွေရှိတယ်အဲတချို့ဟိုတယ်ဆိုလော်ဘီတွေပိတ်ထားတယ်ဘာလို့ဆိုတော့တန့်ရှင်းကော့စ်ကရှိတယ်ကော့စ်အရင်ခဏခဏတန့်ရှင်းလုပ်ရလို့ရှင်အဲ့တွေကလည်းမရှိဘူးတန့်ရှင်းရလည်းလုပ်ရတယ်ဆိုရင်ကော
ပြင်ဆင်ရတဲ့အပိုင်းတွေရှိတာပေါ့ဆိုတော့ခုနကျွန်တော်တို့ဟိုတယ်တွေနေနဲ့အဲ့တွေရောင်းနေလာတဲ့အခါမှာဘီတူကပိုင်းအနေနဲ့ပေါ့နော်အခန်းတရာရှိရဆိုရင်ခန်း20ပဲဖြစ်ဖြစ်ဟိုရေရှည်နေမဲ့သူတွေအတွက်အဆင်ပြေအောင်ဘာတွေတက်ပြီးထက်ပြီးတော့ဆာဗစ်ပေးမလဲပေါ့နော်အတူတူဖြင့်ဟိုတယ်ရာတော့ ဟိုတယ်ရာတော့ဟိုနော်အဲ့တဲ့တယောက်ကတရက်တန်နေရှိနေ့ရက်တန်နေရှိတပတ်တန်နေရှိအဲ့လောက်ပဲနေမယ်ဆိုတော့အခန်းထဲမှာသူ့အခန်းထဲမှာဖက်စလစ်တီကအဲ့လောက်တိမလို့ဘူးပေါ့နော်ဥမာခုနောက်ပိုင်းမှာကွာရန်တင်းကြောင့်ပဲဖြစ်ဖြစ်အလုပ်တစ်ခုကိုသွားမှာဒီမှာတောင်းတင်နေရပဲဖြစ်ဖြစ်ပေါ့နော်နေရတဲ့အခါမှာရေရှည်စလေးရက်3000နေလာတဲ့အခါမှာဟိုဟိုတယ်ဖက်စလစ်တီကလည်းဒီရာတွေကိုစဉ်းစား
တတာထည့်ပေးမလားပေါ့เนาะအစားရှိဖြစ်ဒါတွေစဉ်းစားထားပြီးတော့တချို့အခန်းကိုဟို upgrade လုပ်ထားတယ်ဆိုလို့ရှိရင်
di COVID 19 kala atuin ma yo now ye shin ni me tu ri atwa ko ho a sin bian yang sin sa tha so yin da survive phit pho atwa ho income tuk khu ya nai na bo no ho da ga ro pitu ka bai piang piang lai nai ne ho a chain ni bo now ni pinya bai bo no ni pinya bai ma so lo shin yin chano ro nei ne ho hotel ji ri ya ro personal service page jin na bo no ho ever pyu nga jin ne tiao ne tiao ho chou so gan lin jin ne da ba mai di kala a twe ma tiao ne tiao social distancing lou ni ya ro tat nai law ka ro short cha mai ha ri ya short cha ma bae jam ma yi kaisa cha mo lo da ba mai ni pinya ne belo myo piao lin nai ma le so u ma contactless check in bo no le chang lai ni so yin yin ga le ya ho ko ko aim ma check in lou tha lo ya bi online a mobile ne check in lou tha lo ya bi hotel လည်းဒီလိုမျိုးလုပ်လို့ရအောင်စနစ်တိစောက်မလားပေါ့เนาะအဲဆိုလို့ရှိရင်အဲ့တရားလာပြီဆိုလို့ရှိရင်check in လုပ်စရာမလိုဘူးအကုန်လုံး information ကလည်းဖြည့်ပြီးသား online ပေါ်မှာလာလို့ရှိရင်ကတ်ယူပြီးတော့ကိုခံကိုသွားယူမယ်တမ်းပြီးတော့ပေါ့เนาะဆိုတော့ဟိုခုန reception နဲ့အဲ့တဲ့နဲ့ဟိုစကားပြောရအောင်တွေ့ရအောင် contact ရော့နေသွားတာပေါ့เนาะSo maybe tablet လိုဟာမျိုးလေး tablet မျိုးဟာမျိုးလေး reception မှာလူအစားခုန touch နဲ့ check in လုပ်မလားပေါ့နော်ဒါမဲ့ဒါလေးလာတန်ရှင်းလောက်အောင်ပါပဲ touch man တို့များတော့အကုန်လုံးတန်ရှင်းလောက်အောင်ပါပဲဟိုတယ်မှာ high touch area ရဲ့အရင်များတယ် elevator button reception counter ဟိုအကိုင်းဒီကိုင်းကိုင်းတာအရင်များဆိုကူးပေါ့လို့ရဒါတန်ရှင်းအမြဲလုပ်နေရတဲ့ဟာတွေပေါ့နော်now room service ပေါ့ room အစားအသောက်တွေပို့ရပစ္စည်းတွေပို့ရအခါအရင်တော့လူကိုယ်တိုင် housekeeping ကနေပို့တာပဲဖြစ်ဖြစ်ဟို F&B service ကနေပို့တာပဲဖြစ်ဖြစ်ဆိုတော့ဒီ area ကို short ချနိုင်အောင်ဒါတော့ဟိုအရင်အစစ်မြင်ရင်လည်းမြင်သွားလိမ့်မယ်ဒါပေမဲ့ဟို the new normal ပေါ့နော်လူတွေနဲ့လောက်တာမဟုတ်တော့ဘဲနဲ့ဆက်ရုပ်တွေနဲ့အစားထိုးလာမလားပေါ့နော်ဟို corridor မှာဆက်ရုပ်တယောက်ကဟိုဆက်ရုပ်တယောက်ထားပြီးတော့တွားနေပြီးတော့ light ပို့ပေးမလားအစားရှိပြီးတော့ဒါ upgrade လုပ်ဖို့ဟို opportunity ရှိတာပေါ့နော်ဒီလိုအချိန်မှာကျွန်တော်တို့အနေနဲ့ကအခက်အခဲတွေအများကြီးရှိတယ်ဆိုပေမဲ့အခက်အခဲဖြစ်ရှင်းတာတပိုင်းပေါ့နော်opportunity နဲ့လည်းကျွန်တော်တို့မြင်လို့ရတယ်။ဘာလို့လဲဆိုတော့ဒီလိုအချိန်မှသာကျွန်တော်တို့ပြောင်းလဲဖို့အခွင့်အကောင်းတစ်ခုအနေနဲ့စဉ်းစားလို့ရတာ။ဆိုတော့အခွင့်အကောင်းရတယ်လို့ပဲယူဆပြီးတော့ဘာတွေအနာဂတ်အတွက်ဘာတွေပြောင်းမလဲပြင်ဆင်မလဲဆိုတဲ့ဟာတွေကကျွန်တော်တို့ဒီအချိန်အခါမှာစဉ်းစားပြီးတော့ပြုပြင်ပြောင်းလဲထားရင်ဟို COVID ကာလအလွန်မှာဒီပြည်သူကပိုင်းရောအသုံးစွဲပြုရတာဟာတွေရောဟိုလွယ်ကူလာမယ်ပေါ့။နောက်တစ်ပိုင်းကြာရင်นี่ปัญญาบายเนี่ยปูပြီးတော့ထဲထဲဝင်ဝင်ပို့ပြီးတုံးဖြစ်သွားမှာပေါ့เนาะကိုနိုင်နိုင်ငံတွေဟုတ်ကဲ့ပါဆိုတော့ကိုကောင်းမင်းခန့်ကရောကိုကောင်းမင်းခန့်အနေနဲ့ကြတော့ဒီ tourism industry မှာပေါ့เนาะဒီခီးသွားလုပ်ငန်းမှာဆိုလို့ရှိရင်ထဲထဲဝင်ဝင်ရှိပြီးသားလူတယောက်ဖြစ်နေတယ်ဖြစ်နေတဲ့အခါကျတော့အရင်ကတည်းကလေကြိုပြီးတိကောင်းတိမှာပါဟိုနိုင်ငံတော်အနေနဲ့ဒီ budget တွေတုံးဆမှုခွဲဝေတဲ့အခါကျလို့ရှိရင်ခီးသွားလုပ်ငန်းကနှိမ့်စင်လို့လည်းအ ਨੇ စုံအနေထားမှာရှိနေတယ်ရတယ်ပေါ့လေရတယ်ဆိုတော့အခုလို covid လို့ခီးကကက်ကျော်ကဆိုရှိတဲ့ကာလမှာဆိုလို့ရှိရင်ပြန်ပြီးဦးစားပေးအဆင့်ပြန်ခွဲတဲ့အခါသူကဦးစားပေးအနေအဆုံးမှာဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့အခုနကကိုရီဗီတစ်လောက်တယ်ကိုရီဖိုကတ်လောက်တယ်လို့မျိုးဒီခီးသွားလုပ်ငန်းကြီးကတရားကြီးပြန်ဖွင့်ပြလာမယ်ဟာနောက်နှစ်နှစ်သုံးနှစ်ဆိုတော့အချိန်ကာလကြီးဖြစ်နေတဲ့အတွက်ဒီအရင်မှရင်းနှီးမြှုပ်နှံမှုအသိမလုပ်ချင်ပဲနဲ့ဘတ်ဂျက်ခွဲဝေမှုကအနေအဆုံးနဲ့ဖြစ်တောင်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒါတွေအတွက်ဆိုလို့ရှိရင်အကျိုးဖြစ်ကဘာတွေများဖြစ်နိုင်မလဲဆိုတာလည်းရှင်းပြပေးပါဦးโอเคကျွန်တော်တို့ဒီကဏ္ဍကိုစဉ်းစားတဲ့အခါမှာပေါ့နော်အရေးကြီးတာကကျွန်တော်တို့ဟိုအဂျန်နာဒါမှမဟုတ် important တာပေါ့နော်အရေးပေါ်လာကျွန်တော်အရေးကြီးတာလားအရင်ဆုံးဆုံးဖြတ်ဖို့လိုပါတယ်ဒီ covid ကရဲ့အဓိကကိုကသူ social distancing ဖြစ်ရမယ် travel less ဖြစ်ရမယ်ဆိုပြီးတော့ပြောထားတယ်အဲ့ဒီအချိန်မှာကျွန်တော်ခီးသွားတွေလုံးဝမရှိတော့ဒီကဏ္ဍ tourism industry ရဲ့ကျွန်တော်အထူးအနာဆုံးဖြစ်ခဲ့ပါတယ်အဲ့အထူးအနာဆုံးဖြစ်ခဲ့ကဏ္ဍမှာကျွန်တော်တို့ကဒီ tourism ဆိုတာလည်းအမှန်တမ်းပြောရင်တော့ကျွန်တော်လက်မှုပစ္စည်းတွေရောစားသောက်ဆိုင်တွေရောဒီအောက်ခြေလူရန်စားတီကိုကျွန်တော်သွားတဲ့ level ဖြစ်နေတယ်။ SME လုပ်ငန်းတွေရဲ့တဝက်နီးပါးလောက်ကလည်းဒီစားသုံးကုန်တွေရောခီးသွားကဏ္ဍတွေရောဟိုတယ်တွေရော airline တွေရောအကုန်လုံးနဲ့ဆက်စပ်နေရဖြစ်တဲ့အတွက်ကြောင့်မလို့ဒီ tourism ကြီးရဲ့ဟို impact ကပေါ့နော်ဒီလူထုတွေအပေါ်မှာအခြေခံလူရန်စားတွေအပေါ်မှာအများသားတရားမှုရှိပါတယ်။ရှိတယ်ဆိုတော့ကျွန်တော်တို့ကခုနကပြောတဲ့ travel tour operator တွေဒီစားသောက်ဆိုင်တွေအနေနဲ့ကတော့ဟိုကျွန်တော်တို့ခုနပြောတဲ့ကန္နာယာကြီးကိုဖြတ်တယ်အခုလက်ရှိရေတဘူးနယ်ကဘယ်လောက်ခံမလဲကျွန်တော်နောက်လွန်ဆုံးတောင်းခံနိုင်2လ3လပါကျွန်တော် survey ကြီးလည်းလုပ်ကြည့်တယ်လုပ်ကြည့်တော့ရလာတဲ့ address အရာဒီ3လလထက်ကျော်သွားရင်ကျွန်တော်မတောင်းခံနိုင်ကြတော့ဒီ industry ရဲ့သဘောတဘာဝကိုကသူတို့က cash flow ရှိမှတနည်းရောင်းတဲ့ဟာကနောက်ရက်အတွက် investment ပေါ့နော်နောက်ရက်အတွက်ပစ္စည်းဝယ်မယ်ဒီအခြေခံလူရန်းစားလက်လုပ်လက်စားတွေရောဒီတရားဝင်စားသောက်ဆိုင်တွေလိုမျိုးတွေရောဒီတစ်လရောင်းတဲ့ငွေနဲ့မှနောက်တစ်လအတွက်
we invest lúc đấy là nhiều phiền đi vào đấy rồi cash flow mà xịt bù rồi giá trị này mà mình lười vào bù rồi hậu bài đấy con nào biểu được cho nó mang cái từ luôn nó trả đó này này nó thế tân này lương số lương tân này năm nay lao thì cho nó nào trả này này tại vì mấy anh luôn gì bộ mà hậu bù rồi mà đi industry ra cứ chỉ mà nguy mà thế bị bù con nào luôn nhiều bạn muốn mua support đi của government nghe xí à bị rồi UMFC gì anh sao vậy mà less priority luôn nhiều mà tham ấy rồi impact cả anh chỉ vào đấy impact rồi thì anh employment này bao bì này đấy chỉ cần luôn ra thì bao lùi ra thì bao mà toả đấy ví dụ nào indirectly thì này đấy chỉ vào thì mà phải cho nó nêm ăn gì đấy sao đó sai luôn nhiều nêm ăn gì đấy làm một việc gì sai luôn nhiều ta tourism làm cái gì này miền này thì mà sao ta tourism industry này đã related vào rồi thay vì giờ thằng em mới soi cho nó mà đó vào liền ví dụ anh ấy chỗ này anh ấy có chỉ mới soi Thái này Vienna này cho nó khu này có plan đi xa này vì từ hotel mà con nào cho nó SOP này từ cha này vì bị những thứ xa bị rồi con nào có đi haru lo blogger thì thứ xa bị invite lâu này bị thứ mà plan đi chỗ cha này bị ấy chỉ mà cho nó budget mới xíu số nhà ấy support mới xíu số những đi cái nào cả cho nó nấu sống mà chẳng nghe được cái nào phía đó mà mình đã dễ gì được cái nào cho nó miên mà rồi đi haru lo biết mà thà thế mà vua nó bị rồi đi career này bắt tay này xí ra cái đó số nhà bây giờ cũng như bạn mua bia mà nào đó bây giờ cho nó khai đi con nào biết em bảo mới xíu số đi khai đi này bây giờ giờ đi mà lấy cứ chơi mà rồi cho nó đi này recommend lâu bị lâu giờ rồi thì đi này đi training này lâu bị làm nhiều nào đi làm mu em mu bỏ nó em em đông biết gì luôn nhiều em nuôi em mu lồng ngang luôn nhiều lì đi thứ sau bị lâu đam nhiều gì thế này đam mà lấy thứ này này gì mà ô giờ đi này mà hôi huynh mới xíu về này thì nên nên số giờ đi này mua mà lười bảo rồi thà đi cũng lấy thắp bạn cũng như bị bố cho nó lùm lù cho chơi mà đấy nào tập anh nghe rồi cho nó cứ luôn nhiều chết đấy bọn nó thì thế mà trong cái industry mà bé bảo mình chết đấy thì sao tao sai nè sao tao sai nè mà suy nghĩ đó rồi nhìn nào bọn nó trong cái vấn đề gì thì chỉ nhìn thà đấy vấn đề gì mà lại đi professional trả lời lưu đi khó thà đấy khen thà đấy nào cả con suy ra con bọn mình sau này à đấy ví dụ suy ra mà register đào im đào in khám mua bọn nó xí đấy ví dụ mà tham gia khung nào bài mà covid cả là trui mà rồi sai nè bị thà luôn tại mà thoát bị mẹ giáo á trả lời chỉ mà về, tất chủ đi cả đi delivery đi lâu nè, ấy cái nào đi à, từ lúc mà mình học impact gì vào đấy, tao với yumu số ra lên machine này nó professionally, tôi lâu lắm mới lấy ra mình học đó này nè, ví dụ con cái sao đi lên machine, rồi đi cái nào đi cả đi SME đi biểu lệ vụ tôi nó phải mà chỉ dọa tao chỉ cho một phía là này mà đấy, cứ lấy gì đâu mà đi chuyên nghiệp expert đi, cái manager ở US mà sao tao sai nè, rồi 25% nào cả collapse đó mà permanently close phía đó mà 70% mà biến là này này bọn nó new form new normal này biến là mà cả đối với lao xí bị mẹ 25% nào cả là lâu quá loss bị khem mệt à bà đấy rồi đi ra cho nó tourism cái nào mà họ sao sang cái nào mà họ đã lead ha đi nè lại họ đi ha đi nè cái nào bọn nó ví dụ khi nào biết được request lâu bà đấy CEO bị mà họ thì resilience plan mà họ tourism cái nào cũng nào xong mà thay cái lúc luôn mà mình sẽ bảo gì gì bà đấy cho nên này mà lúc pin này nè leve ví dụ giáo tòa đấy leve cái đầu tiên các em học được cái grassroots level thì giáo mà phải được cho đại lý cái chất chính mà thằng đó là bị mẹ important phải được sửa phải được cho một đại lý gì bị vào được rồi cho nó chém ai vậy? Ủa bạn ấy, rồi cũng là cố gắng mình cái khám phá được luôn đó, chứ hiện giờ ngay tôi thì đi đến khi tôi lâu ngày rồi, bởi vì rồi ngày nay tôi đã biết mà sao mà được thế này, rồi Kurishimale di luar pilihan kaki tuar eh sah pilih kaki tuar eh kajar lu sih ini zaman cawam yang pertama awal esok di hotel ni satu sah ni ye kangen apa no so dia mahko pelur itu biro lengan sih titi aju dengan pesen hati ni surai ye nado kajar lo nengen awo pelur musim macam ini pelur musim lusa awam surai ni yang jaja liri si ten surai ni aku jual ni mereka berapa bau aku lagi ada cina lo hotel lengan ni satu sah lengan ni dua ka จะมาอยู่ที่ฐานะการนี่พี่รอแล้วยังจะได้ชีวิตบ่เนาะโควิด-19เนี่ยเป็นตัวปีบาลีเป็นสินค้าเมื่อสุริฮาร์โรชีเลยสาธุลาบีบ่เนาะโอ้พี่แกประกาศว่าจะนอนรู้ตรงนี้โอ้แล้วยังจะได้อ่ะโอ้ใส่ยองเลี้ยงนี่กูไปเรียนแล้วยังจะได้เนี่ยตรงเนี่ยค่ะฮอเทลมาลาบีรอโอ้มาใกล้ยี่ไหนเนี่ยเช่าเลยติดชูชีวิตบ่เนาะสุริฮาร์โรดีอ่ะดิลมิโอสแตนดาร์ดเป็นเนี่ยค่ะมาเดออินดัสทรีตะคุณเนี่ยตะคุณเนี่ยสแตนดาร์ก้า เนเน่ๆๆสิกวยวาနိုင်เนี่ยทวีกลงနိုင်เนี่ยสายยงเดียวมาเล่าอะไรหาฮอเทลมาเล่ากูเล่าอ่ะมั้ยสุริยอไม่ผิดနိုင်เนี่ยหาสิเออสรุปโหอินดัสทรีเนี่ยอะไรก็เลยโหบลูมิโออาจารย์ปีနိုင်มั้ยเลยสุริยหาผู้บ่าวมีเนาะเนาะสแตนดาร์ดคู่ที่ซาวด์เนี่ยโหลเทเนี่ยคุณน่ะแอสโซปีบ่เนาะสแตนดาร์ดออเปเรติ้งโปรซีเจอร์โควิดเนี่ยปะตะปีบ่โหฮอเทลตัวส่วนบ่าสิมั้ยเลยสุริยหาจรเราเนี่ยผู้บ่าวมีเซนซาร์พี่รอฮอเ
lúc đó last day, lâu lâu mới ào rồi biến hóa đấy, bây tiếp biểu ở chỗ một chút bọn nó, từ cái lâu mới là thi học đấy, standard operating procedures thì chúng nó rồi tổng tập biểu lâu tiền này lâu tiền này bọn nó, thì bây mà ta cha này rồi ta cha, con là zero center rồi, lâu này tại mà về hồ marking này biểu bọn nó, từ giờ này thì giờ chắc bị qua mà này à mày rồi face mask xì à mày. Face shield with harm eh when then customer jar ma distance to cook time marketing ပြ harm eh အစရှိမြေပေါ့နော်ဟို basic ဟာတွေကတော့ရှိတယ်ဒါပေမဲ့ industry တစ်ခု hotel တစ်ခုမှာတခြားဟာပေါ့ဥမာ room service လုပ်ပြီ room service ဆိုဘယ်လိုပေးကြမလဲပေါ့နော်corridor မှာကျွန်တော်တို့အနေနဲ့အရင်တော့လူကိုယ်တိုင်ဝင်ပြီး serve လုပ်တာလူကိုယ်တိုင်ဝင်ပြီး serve လုပ်အောင်မလားဒါမှမဟုတ်ဝင်ပေါက်မှာပဲကျွန်တော်တို့အနေနဲ့စပွဲလေးချထားပြီးတော့ဒါကိုတင်ထားပေးခဲ့မလားပြီးလို့ရှိရင်sign oh edit ကြောက်ကအစားတကူမာပြီးပြီဆိုရင်ခန်းထဲတော့ပို့ရင်လက်မှတ်ထိုးရရှိတယ်ဆိုတော့ DR touch ကိုဟို contact ကို short ချတာပေါ့နော် short ချတဲ့အခါမှာ SOP လေးကနည်းနည်းပြောင်းသွားမယ်ဆိုတော့စိုက်ရုံမှာ DR မရှိဘူး hotel မှာ DR ရှိတယ်ဆိုတော့ဟို industry တစ်ခုနဲ့တစ်ခုနဲ့ကကိုယ့်အကူ light tweak လုပ်အောင်မှာပေါ့နော်ဟိုတခြားနိုင်ငံတွေမှာမလုပ်မလဲလဲမလုပ်နေကြလဲဆိုတဲ့ဟာကြီးလဲကျွန်တော်တို့လေ့လာတင်တယ်အဲနိုင်ငံက hotel chain တွေကလဲသူတို့ဟာသူတို့အစိုးရကြီးအားကိုးတာမဟုတ်ဘူးကိုယ့်အကူ standard တစ်ခုဟိုတိဆောက်ပြီးတော့လုပ်နေရပါတော့ဒါတွေလေးလာပြီးတော့ကျွန်တော်တို့ဟိုကျွန်တော်တို့နိုင်ငံဟိုတယ်အားလုံး ready ဖြစ်အောင်ကြိုးပြီးတော့ပြင်ဆင်ထားတင်နေပါတော့ဝန်ထမ်းတွေလည်းဟို train ဟိုသင်ပေးစရာရှိသင်ပေး train စရာရှိ train တာတွေလောက်အောင်လို့ထင်ပါတယ်နောက်တစ်ခုကဒီဟိုတယ်ပြန်လည် level လာတဲ့အခါပေါ့နော် risk ကိုအတက်နိုင်ဆုံးဧည့်သည်အတွက်ရောဝန်ထမ်းအတွက်ရောလောက်ဟိုလာရောက်လည်ပတ်တဲ့သူတွေအတွက်ကောအတက်နိုင်ဆုံး short ချနိုင်မှုအတွက်ကျွန်တော်တို့စူးစမ်းတင်နေပေါ့နော်တခုကဟိုဘာလုပ်လို့ရလဲဆိုတော့ဒီ rapid testing ပေါ့နော်တဲခေါ်တဲ့သူကိုကျမိုင်ဝင်ကျန်တယောက်ယောက်ကနေပြီးတော့ test လုပ်ပေးမလား test လုပ်ပြီးတော့negative ဆိုလို့ရှိရင် okay negative ပေါ့နော်ဟိုတဲခေါ်ကအဆင်ပြေရပေါ့နော်ဒါမှမဟုတ် health အခုတော့ health certificate တွေနဲ့လုပ်နေကြတာများတယ်ဒါပေမဲ့နှီးရပေါ့နော် health certificate သွားလို့ရတာအဲတဲကဒါသွားလို့ရမှာရှုပ်ပါတယ်မသွားတော့ပါဘူးဆိုတဲ့ဟာဆိုတော့ဒါခုနတဲ့ခုမူတွေရော့ကြလာတဲ့ဟာရှိမှာပေါ့နော်နိုင်ငံတကာအလိကျိုင်းမှာတစ်ခုဆိုလို့ရှိရင်လေးအင်မော်မတက်ခင်သူတို့ rapid testing လုပ်တယ်လေ rapid testing လုပ်တဲ့အချိန် negative ဆိုလို့ရှိရင်တော့တက်ပေါ့ဒါပေမဲ့ဒီဟာ 100% ယုံကြည်ရတဲ့ testing တော့မဟုတ်ဘူးဒါပေမဲ့ at least ခုန risk တစ်ခုခု risk ကိုနည်းနည်း short ချသွားတယ်ပေါ့နော် information တစ်ခုရတဲ့အတွက်ကြောင့်မလို့risk ကတော့ယော့သွားတာပဲဟိုတရားခိုင်နှုန်းကာကွယ်တဲ့နီးမဟုတ်ရင်တော့မှအနည်းငယ်ကာကွယ်အနည်းငယ် risk ကိုယော့ချနိုင်တယ်ဆိုလို့ရှိရင်လည်းဒါဟို predictability ရှိနေရပေါ့เนาะအဲ့အတွက်ကျွန်တော်တို့လုတ်တင်တယ်လို့ထင်တယ်ဒါပေမဲ့ဒီဟာလုတ်တဲ့အခါမှာဥမာ positive ဖြစ်တယ်ပဲထားဆိုလို့ရှိရင်ကျမဝင်ကြီးဌာနနဲ့ဘယ်လိုပူးပေါင်းဆောင်ရွက်မလဲဒီဘိုင်းကအစိုးရဘိုင်းနဲ့တက်ဆိုင်သွားပြီကျွန်တော်တို့အနေနဲ့hotel လုပ်ငန်းရှင်တွေအနေနဲ့ကဟို test လုပ်လိုက်လို့တွေ့ပြီဆိုလို့တွေ့တယ်ပဲထားပေါ့เนาะတွေ့ရဆိုလို့ရှိရင်ဘယ်လိုမျိုးကျမဌာနအကြောင်းကြားမှာလဲကျမဌာနဘယ်လိုတာဝန်ယူမှာလဲဆက်စားခြင်းဝင်လာနဲ့ test လုပ်လိုက်တွေ့ရတဲ့ဟာကို hotel တစ်ခုလုံးကို shut down ချလိုက်ရတယ်ဆိုတော့မဟုတ်ဘူးပေါ့နော်တဲနေရင်နဲ့တဲနေရင်နဲ့ covid-19 suspect ဖြစ်လို့အဲ့ဆိုရင်တော့ shut down ချရင်တော့တမျိုးပေါ့နော်ခုန rapid testing နဲ့လာပြီးတော့စစ်တယ်စစ်ပြီးတော့ဖြစ်တဲ့ဟာကို shut down ချမယ်ဆိုလို့ရှင်တော့ဘယ်သူမှစစ်တော့မှာတော့မဟုတ်ဘူးပေါ့နော်ဟို risk ကတူတူပဲဖြစ်သွားတာပေါ့ဒါပူပေါင်းဆောင်ရွက်မှုတွေလိုတယ်ဟို hotel တစ်လုံးကပဲလုပ်လို့မရအောင်industry တစ်ခုလုံးကပေါင်းပြီးတော့တခြားဌာနတွေနဲ့ပူးပေါင်းဆောင်ရွက်ပြီးလုပ်ရမယ်ဟာတွေရှိရဲပေါ့နော်ဒါတွေနိုင်ငံတော်ကတော့ကင်တွယ်ပေးရမယ်ပေါ့ဟုတ် coordination လုပ်ပေးရမယ်ဟာတွေရှိတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဆိုတော့ဒီနေ့ဒီစကားဝိုင်းလေးကပြည်သူ့ရှေ့ဆောင်ပါတီကနေပြီးတော့အပတ်စဉ်လုပ်နေကြတဲ့ဒီ covid-19 နဲ့မြန်မာစီးပွားရေးခေါင်းစဉ်အောက်ကနေကဏ္ဍခွဲတစ်ခုဖြစ်တဲ့ covid-19 နဲ့မြန်မာခီးသွားလုပ်ငန်းကဏ္ဍပေါ့နော်ဆိုတော့စကားပြောလည်းရမ်းကောင်းတယ်ကျွန်တော်ဒီအစုံမသက်ခင်လေးမှာပေါ့နော်အနှစ်ချုပ်အနေနဲ့တယောက်ချင်းစီကနေပြီးတော့ဒီကျွန်တော်တို့ဒီကေကခီးသွဲလုပ်ငန်းကပြည်သူတိုင်းနဲ့သက်ဆိုင်ပါတယ်တိုက်ရိုက်တော်လကောင်တဝိုက်တော်လကောင်တိုက်သက်ဆိုင်နေကြတာပဲပေါ့လေဆိုတော့သူတို့ပြည်သူအားလုံးလည်းသိရှိနိုင်ဖို့အတွက်အနှစ်ချုပ်စကားလေးရဲ့နောက်ပြီးတော့နိုင်ငံတော်လည်းတစ်ဖက်လမ်းနဲ့အကြံပြုနိုင်မဲ့စကားလေးရဲ့အနှစ်ချုပ်ပြောပေးစီကြပါတယ်ဆိုတော့ကျွန်တော်တို့ဒီဟိုတယ်ခီးသွဲလာရေးလုပ်ငန်းကဏ္ဍကဘီလီယံနဲ့ချီရင်းနှီးမြှုပ်နှံထားတာရှိတယ်နောက်ပြီးတော့ဝန်ထမ်းလောက်တမားရေဆိုလဲ6သိန်းကျော်အလုပ်အကင်အခွင့်အလမ်းဖန်တီးပေးထားတာရှိတယ်ဆိုတော့ဒီ covid-19 ကြောင့်မလို့ဖြစ်တဲ့ impact ကြီးကတက်ရောက်မှုကတော်တော်ဟိုကြီးမားကျယ်ပြန့်နေပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ဘယ်လိုမျိုးဟိုကုရင်းနဲ့နောက်
covid 19 အလွန်မှာဘလို့စနစ်ဖြစ်အောင်လုပ်ကြမလဲဆိုတဲ့ဟာဒီအစိုးရရဲ့အကူအညီမှုတွေတန်ဖိုးမှုတွေဟိုလုပ်ငန်းရှင်တွေရဲ့ပူပေါင်းဆောင်ရွက်မှုတွေကအရင်အရေးကြီးတယ်ဒီလိုပြင်ဆင်တဲ့အခါမှာကျွန်တော်တို့အနေနဲ့ဟိုအစိုးရဘက်အနေနဲ့ဟိုစီးရပြီအပလမ်မှာဟိုကူညီထားတဲ့ဟာရှိတယ်ပေါ့နော်ခုနဟိုအတိုးနဲ့ဟိုတိတ်ရခိုင်းတော့အတိုးလုံးနဲ့ဟိုချင်းငွေချပေးတဲ့ဟာနောက်ပြီးတော့အခွင့်အရေးကိုရှေ့ဆိုင်ပေးတဲ့ဟာတွေရှိတယ်ဒီဟာအားလုံးကကြိုးစိုးရမယ့်ဟာပဲဘာဖြစ်လို့လဲဆိုတော့ဟိုနည်းနည်းကူညီလိုက်နည်းနည်းအကျိုးတက်ရောက်မှုရှိတယ်ဆိုတော့ဟိုဒါတွေဆက်ပြီးတော့အားပေးရမှာပေါ့နော်နောက်အခွင့်ရွှေ့ဆိုင်မှုတစ်ခုတည်းနဲ့တော့ကျွန်တော်တို့အနေနဲ့လုံလောက်မယ်မထင်ဘူး industry တစ်ခုလုံးကြီးကတော်တော်ကြီးကိုဟိုထိခိုက်နေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့အခွင့်ခင်းလုံခွင့်ပေးရင်လည်းပေးတဲ့လောက်ပေးရမယ်လို့ကျွန်တော်တို့ကတော့ဟိုထင်တယ်tax deduction ဘာဖြစ်လို့ဆိုတော့ခွန်ရွှေဆိုင်ရုံမဲ့ဆိုလို့ရှိရင်ဒီ2လ3လမှာဝင်ငွေမရှိလို့ရွှေဆိုင်ပေးလိုက်တာမှန်တယ်ဒါပေမဲ့ဒီကတ်ယောဂါက6လတစ်နှစ်ဒီခီးသွားလုပ်ငန်းဟိုတယ်လုပ်ငန်းတွေကိုထိခိုက်နေမယ်ဆိုလို့ရှိရင်ရွှေဆိုင်ရွှေဆိုင်နေရုံမဲ့ရှိမယ်နောက်ဆုံးကြရင်ဒီဟာပြန်ပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဆက်လက်ရှင်သန်မှုအတွက်ကဟိုဝင်းဒိုးဝင်ပိုးကြီးတစ်ခုနေလဲဖြစ်မယ်ပိတ်သွားရတဲ့ဟာတွေလည်းရှိမယ်ဒီအားကိုမဆောင်နိုင်တော့တဲ့အတွက်ကြောင့်မလို့ပေါ့နော်ဆိုတော့ဒါတွေ tax relief ကတော့လုံးတဲ့တလောက်လုံးအောင်မယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုကဟိုအခွန်အခတွေပေါ့နော်ဟိုစီးရပီပလမ်မာဆိုလို့ရှိရင်ဟိုတယ်ကြီးကနေပြီးတော့ဟိုတချို့ငါအစိုးရကနေငါရဲလုံနေရတဲ့ဟာတွေကို short pop ပေးတဲ့ဟာတွေရှိတယ်နောက်ပြီးလို့ရှိရင်ဟိုအသင်းဝင်ကြီးတွေစားရှိခြင်းပေါ့နော်နည်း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 လဲဟို short ပေးရတာရှိတယ်ဒါတွေအားလုံးကတော့ဟိုကောင်းပါတယ်လုပ်ပေးတာဟိုနောက်ဟိုပြည်တော်စုအစိုးရတစ်ခုတည်းမဟုတ်ပေါ့နော်ရန်ကုန်ဆိုလဲရန်ကုန်ဟိုရန်ကုန်တိုင်းစိုးရနေပါတယ်လုပ်ပေးနိုင်မယ်မလို့ပေါ့နော်ဒီဟိုစီးပေါ့ဟိုခီးသွားလာရင်ခဏအောင်မြေကုန်နေဆိုလို့ရှိရင်ကျွန်တော်တို့ဆိုရင်ဟိုပစ္စည်းကုန်ဆိုပြီးတော့တုံညာတော်မှာ200ခိုင်းတော့ account revenue ပေါ့ဆောင်ရတာရှိတယ်ဒီဟာတွေကို short pop ပေးနိုင်မယ်ဆိုလို့ရှိရင်ဟိုအခွန်ကအခုဝင်ငွေနဲ့တော့အခွန်ကလည်းနည်းပေမဲ့ဒီနည်းနည်းဝင်ငွေကလည်းဒီဟိုတယ်ကိုတိုက်ရိုက်အကျိုးတက်ရောက်သွားနိုင်တယ်။ခုနချင်းငွေချပေးရဲဆိုလို့ရှိရင်ရှောက်နိုင်တဲ့သူစားရစားနိုင်တဲ့ပြည်ပြည်စုံတဲ့သူလုံနိုင်တဲ့သူတွေရတာကောင်းပါလေ။ဒါမဲ့ဒါ industry wide တစ်ခုလုံးရချင်မှရလိမ့်မယ်။ခုနအခွန် short pop တဲ့ဟာကြတော့လုပ်ငန်းဆက်လက်လည်ပဲနိုင်အောင်ဝန်ထမ်းတွေဆက်လက်ခန့်ထားနိုင်အောင်ဟို administration cost တွေအလောက်မလိုပဲနဲ့ချက်ချင်းလုံနိုင်တဲ့ဟာတွေရှိရပေါ့နော်ဒါတွေကဟိုဆက်လုပ်တင်တယ်လို့ထင်ပါတယ်နောက်ဟိုအင်းနီနာချင်းနိုင်ငံကြည့်မယ်ဆိုလို့ရှင်ထိုင်းနိုင်ငံပေါ့နော်သူတို့အခုသူတို့ရဲ့ plan မှာဒီအခုနိုင်ငံတကာကနေဝင်လာတဲ့အဲ့တွေကို14ရက် quarantine လုပ်ရအောင်တကယ်၍ဟို covid 19ကိုဟိုထိန်းချုပ်ပြီးတလောက်ရှိနေတဲ့နိုင်ငံတွေပေါ့နော်တချို့ဟိုဟာအဲ့အနေလာမဲ့အဲ့တွေဆိုလို့ရှင် quarantine ကို short pop ပေးဖို့ပေါ့နော်စဉ်းစားတာဒါကတော့ကျမကြီးကိစ္စနဲ့ဟိုအရေးကြီးတဲ့အတွက်ကြောင့်မလို့ဟိုတေချာတော့စဉ်းစားပြီးတော့လုပ်ရမယ်ကိစ္စတော့ဖြစ်တယ်။နောက်ပြီးတော့ဟို COVID-19 အတွက်ပြင်ဆင်ရတဲ့ဇယိတ်တွေကဟိုတယ်တွေရောစားသောက်ဆိုင်တွေရောအများကြီးရှိတယ်။ဟို upgrade လုပ်ရတာပေါ့နော်။ဝင်ပေါက်မှာဘေးစင်တက်ရတာတိတိလေးသုံးရတဲ့ဟာတကယ်တော့ဇယိတ်ကအများကြီးပဲ cost ကလေ။ဆက်လက်လုပ်ငန်းဆက်လက်လဲပတ်ဖို့အတွက်ကိုထပ်မံသုံးရတဲ့ဟာတွေရှိတယ်။နောက်ပြီးခုနလိုကျွန်တော်အရှိမပြောခဲ့တဲ့လိုမျိုးပဲ upgrade တွေလုပ်မဲ့ facility တွေပေါ့နော်။ပြီးတော့လူအေအများကြီးမတုံးရတဲ့တုံးလို့မရတော့တဲ့ lobby တို့ဘာလို့ short ချရတဲ့အတွက်ကြောင့်မလို့ space တာကြီးသွားတယ်အတုံးချမှုကညှော်နေသွားတဲ့အတွက်ကြောင့်မလို့ကုန်ကျစရိတ်တွေကများတယ်ဒါတွေအတွက်ကိုဟို tax deduction အနေနဲ့ဟိုအစိုးရအနေနဲ့စဉ်းစားပေးနိုင်မလားပေါ့နော်upgrade လည်းလုပ်ပြီးသားဖြစ်တာပေါ့နော်ဒါအကုန်လုံးကို hotel တွေအားလုံးကိုတိုက်တွန်းရလဲရောက်တယ်ဒါတွေအကုန်လုံးအစနစ်ပြင်ဆင်ထားဖို့ဟိုအားပေးရလဲရောက်တယ်လောက်ထားရဆိုလို့ရှိရင်နောက်ကျွန်တော် covid အလွန်မှာဒါရဲအကုန်လုံး ready ဖြစ်နေမယ်ဆိုလို့ရှိရင်ဒီခုနကတုံးလိုက်ရတဲ့investment ကဟိုထိရောက်သွားတယ်ပေါ့နော်tax deduction နဲ့ရမယ်ဆိုလို့ရှိရင်လုပ်ငန်းရှင်တွေအနေနဲ့ကလည်းဒါတွေကိုဖြစ်ပြီးစစ်စစ်နဲ့အသုံးပြီးတော့ဆက်လက်လဲပတ်အောင်စူးစမ်းကြမှာပေါ့နော်နောက်တစ်ခုကတည်င်းအချက်လက်တွေပူပေါင်းဆောင်ရွက်ဖို့အရေးကြီးတယ်ကျွန်တော်တို့ travel and tour in competitiveness index မှာပေါ့နော်World Economic Forum ကနေပြီးတော့လုပ်တဲ့ index မှာကျွန်တော်တို့ဒီခီးသွားလာရေးဌာနမှာအဆင့်ကဟို134မှာ140တနိုင်ငံမှာပေါ့နော်ဒါ2015 survey အရ
ရှိနေတဲ့အဆက်ပေါ့ဒီနောက်လွန်ခဲ့တဲ့၄-၅နှစ်မှာဟိုတို့တက်လာရည်လဲရှိကောင်းရှိနေမယ်ဒါပေမဲ့ဟို၂၀၁၆-၁၉လုံးကျွန်တော်တို့အနေနဲ့ဒီ ပြင်ဆင်တဲ့နေဟာအားစိုက်တဲ့နေနေရာရယ်အားစိုက်ရမယ်ရှော့တဲ့နေနေရာရှော့မယ်အစားရှိပြီးလောက်ရမယ်ဟာရှိတယ်။ဒီ နောက်ပြီးတော့တခြားခုနအွန်လိုင်းပေးမန့်စနစ်တမ်တွေရှိလာတယ်ဒါပေမဲ့နိုင်ငံတကာကလာပြီးတော့တုံးတဲ့အခါကျလို့ရှိရင်ဒီမှာအဲ့ဒါတွေ ready ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုပြန်လဲကောင်းလာတဲ့အခါကျလို့ရှိရင်လုပ်ငန်းလည်းပုံမူအောင်ပုံမြန်ဆန်တာပေါ့နော်ဆိုတော့ခုနကျွန်တော်ပြောတဲ့travel and tourism competitiveness index မှာကျွန်တော်တို့ဟိုဒီခရီးသွားဟိုတယ်ခရီးသွားလုပ်ငန်းတွေ readiness ခင်နေဖို့ plan နဲ့ အခါမှာရှိရတဲ့အချက်တွေရှိတယ်ဒီအချက်တွေကိုကျွန်တော်တို့အခုကိုဗစ်-19ကာလမှာကြိုတင်ပြင်ဆင်ထားနိုင်မယ်တိုးတက်အောင်လုပ်နိုင်မယ်အားလုံးဟိုအတူတူကပူးပေါင်းပြီးတော့ဘယ်ကဏ္ဍမှာဘယ်လိုတော့ဟိုတိုးတက်အောင်လုပ်ရမလဲဆိုတာပြင်ဆင်ထားမယ်ဆိုလို့ရှိရင်ဟိုကိုဗစ်-19အလွန်ကာလမှာကျွန်တော်တို့အတွက်ပို့ပြီးတော့အခွင့်အလမ်းတွေဟိုရပ်ဆိုင်းရတဲ့ဟာတွေလည်းရှိရဲ့ ဒီအချိန်မှာကျွန်တော်တို့အနေနဲ့ဟိုအားငယ်သွားတာမဟုတ်ဘဲနဲ့ဟိုပုံပြီးအားစိုက်ပြီးတော့ပေါ့နော်ဟိုပုံမှန်လည်းပတ်နေတဲ့အချိန်မှာမလုံနိုင်တဲ့ဟာတွေကိုရှေ့အတွက်ဘယ်လိုပြင်ဆင်ကြမလဲဘယ်လိုလုပ်ကြမလဲဆိုတဲ့ဟာကိုဟိုအခွင့်အလမ်းတစ်ခုအနေနဲ့ယူပြီးတော့ပြင်ဆင်တဲ့နေလို့ထင်ပါတယ်။ဒီ ကိုဗစ်ကာလပေါ့နော်ကိုဗစ်ကာလမှာဒီ tourism industry ကကျွန်တော်များသာထိခိုက်ခဲ့တယ်များသာထိခိုက်ခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ ပြင်ဆင်မှုအပိုင်းမှာလေဒီ tourism industry ဒီ restaurant တွေဒီ hotel တွေဒီအပိုင်းနေရာပဲ new normal new norm စေနေသူတို့စားခဲ့ရတယ်အဲ့ဒီခါမှာဒီခုနကပြောတဲ့ကက်ယောဂပြီးတော့စီးပွားပြက်ကက်ပေါ့နော်အငတ်ယောဂမဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်အပိုင်းတွေကိုအားစားရမလဲဆိုတော့ဒီ travel locally ကိုနံပါတ် 1 ကျွန်တော်အဓိကတော့6ချက်ပေါ့နော်နံပါတ်1ချက်အနေနဲ့ travel locally ကိုကျွန်တော်အားစားပေးဖို့လိုပါတယ် အဲ့ဒါမှလည်းဒီ cash flow တွေရှိလာမယ်ဟိုအချင်းချင်းပြန်ပြောရင်ပေါ့နော်နောက်နံပါတ်2ကတော့အစိုးရအနေနဲ့ support တွေလုပ်ပေးရပါမယ်ဘယ်လို support တွေလုပ်ပေးရမလဲဆိုတော့ဒီ covid ကြီးကြောင့် tourism ministry ရဲ့ zero setting ကိုကျွန်တော်အားလုံးရောက်သွားပါတယ်အရင်တော့ရှေ့ရောက်နေတဲ့နိုင်ငံတွေ Thai နဲ့ VN နဲ့အစရှိတဲ့နိုင်ငံတွေနဲ့အတူတူခုဒီပြန်အထမှာတာထွက်ကာလမှာကျွန်တော် တာထွက် ကောင်းမှုအတွက်ကကျွန်တော်တို့ visa ပိုင်းဖြေလျှော့တာတွေ visa ပိုင်းဖြေလျှော့ရဲဆိုတဲ့နေရာမှာလာသမျှလူဝင်တော့မဟုတ်ပါဘူးကျွန်တော် fade လုပ်ပေးဖို့လိုပါတယ်ဥပမာအဖြစ် covid cancellation certificate လိုမျိုးတွေနောက်ဒီဝင်လာတဲ့လူတိုင်းကိုတက်မိုမီတာနဲ့အဖျားတိုင်းတာမျိုးတွေလိုအပ်တဲ့စီစဉ်မှုတွေတော့လုပ်ရမယ်သို့တော့ခုချိန်မှာသွားပြီးတော့ဘယ်နိုင်ငံတော့ visa လိုမယ်ဘယ်နိုင်ငံဟိုကလုပ်မယ်ဆိုရင်ကျွန်တော်နောက်ကျကြံခဲ့လိမ့်မယ်နောက်ကျသွားပါပြီပြီးတော့နိုင်ငံဒီ tourist site တွေကိုဒီတည်ထောင်တဲ့နေရာမှာတုံးတဲ့ဒီ zone fee တွေပေါ့နော်အဲ့ဒါတွေကိုဖြစ်နိုင်တော့ အချိန်တိုင်းတာတစ်ခုထီကိုပြန်လဲထူထောင်တဲ့ကာလမှာကျွန်တော် wave လုပ်ပေးဖို့ request လုပ်ချင်ပါတယ်။ဘာလို့လဲဆိုတော့ zone fee လို့ပြောနေပြီမဲ့တချို့နေရာတွေမှာထပ်ပြီးတော့ပေးနေရတယ်အများကြီးပဲဒီဖျားရောင်ရင်ထပ်ပေးမယ်ဒီနေရာရောင်ရင်ထပ်ပေးမယ်ဒါမျိုးတွေပေါ့နော်။အဲ့တော့ zone fee တွေလည်းအချိန်တိုင်းတာတစ်ခုထီ wave လုပ်ပေးဖို့ခုနကဗီဇာနဲ့ပတ်သက်ရင်လည်းဖြေလျှော့ပေးဖို့နောက်တစ်ခုကတော့ကျွန်တော်တို့ဒီဟို hotel တွေ airline တွေအနေနဲ့ကတော့သူတို့အနေနဲ့ capacity မှာသူတို့ကခါတိုင်းကလူပြည့်တင်လို့ရပေမဲ့ covid အလွန်မှာကျွန်တော်စားတောက်ဆိုင်ဆို 25% အများဆုံး 30-40 airline နေလဲထုတ်တူပဲတဝက်ကျော် maximum 40% ကျော်ပြီးတင်လို့မရတော့အဲ့အချိန်မှာ cost ရတယ်လို့ short ဘယ်လိုမှမဖြစ်နိုင်တော့အဲ့တော့ဒီကဏ္ဍတွေကစီးပွားရေးတူပြန်လဲပြောင်းထောင်မှုနဲ့မှာရလာမှာဖြစ်တဲ့အတွက်ကြောင့်ဒီလိုကဏ္ဍတွေ airline တွေ hotel တွေပေါ်မှာ burden ဖြစ်နေတဲ့ weight တွေပေါ့နော်ခုနကပြောတဲ့taxi ဖြေလျှော့ပေးတာပြီဒါမျိုးတွေကျွန်တော်လုပ်ပေးဖို့လိုပါတယ်ဒါကတော့ဒါအစိုးရဘက်ကကျွန်တော် request လုပ်တာပါဒီနံပါတ် 3 ချက်အနေနဲ့ကတော့ကျွန်တော်ခုနကပြောတဲ့ဒီ rental fee စီမှာ အစိုးရရှိရငှားနေတဲ့ဟိုတယ်တွေလည်းရှိတယ်အဲနောက်စားသောက်ဆိုင်တော်တော်များများဆိုလည်းဒီ public sector ကနေပြန်ငှားကြတယ်ဒီဟာတွေကသူတို့ရဲ့ရည်ရှိရက်တည်ဖို့မှာအဓိက risk အများဆုံးချိန်းချောင်းမှု factor အကြီးဆုံးက rental fee စီဖြစ်နေပါတယ်အဲ့တော့ဟိုကိုင်းကျွမ်းမီကျွမ်းကိုင်းမီသူလည်းအဆင်ပြေကိုလည်းအဆင်ပြေရည်ရှိမှ run လို့ရအောင်လို့သူ့ကိုလည်းကျွန်တော်တို့ဖြေလျှော့ပေးဖို့လိုပါတယ်အစိုးရအနေနဲ့ကတော့နောက်ကနေ
shop bi ba lo pyaw lo ma ya bi me di lo phit la nai ni ala la ri go thauk pya bi lo di lo pyaw request lo de ha myo bo no a la myo le yo lo thauk pe de ma de a la ma be chano au ma nyi nai ya ma le di lo ala la ri shi de chaung lo a chin chin le po bi lo sin bi bi nyi nai nai ba me di landlord di ni ne go di rent de ni ne go di pai le yo lo u sa pe de chin ma de now ဒီခုနကကျွန်တော်တို့ပြောရတာဗောနော်ဒီခုနဒီ covid ဆိုရင်ကန္နာရဆိုရင်ကျွန်တော်ဖြတ်နေရဲ့ကန္နာထဲမှာကျွန်တော် financial resource ကရည်တဘူးစာပဲရှိရဲ့ဆိုရင်အစိုးရအနေနဲ့ခုနကလို့အဲဒီ less priority မှာမထားဘဲနဲ့လုံးလိုမျိုးရည်တဘူးနောက်ထပ်အစ်စ်ထပ်ပေးတာလိုမျိုးဒါမှမဟုတ်အရေးရလိုမျိုးနေရာတွေဖြစ်တဲ့ဒီ tax short ပေးလိုက်တာမျိုးဒါတွေကခုနကအခုပြောသွားတဲ့ထဲမှာလည်းပါပါတယ်ဒါလုတ်ပေးရလေလွဲတယ်လို့ကျွန်တော်လည်းထိရောက်မှုရှိပါတယ်ကန္နာဆောင်လည်းပြန့်နှံ့တော်မှုရှိပါတယ်အဲ့တော့လုံးလိုမျိုးပေးတယ် tax လိုမျိုးလုတ်တယ်ဆိုတာဒီဒီတဲ့ကနာဖြစ်နေလူတယောက်အတွက်ဆိုရင်ဒါအားအင်ပါပဲဒါသူ့အတွက်3လတန်နခီကို6လလောက်ထိကိုတောင်းခံနိုင်မှုအတွက်လည်းအများဆုံးအထောက်အကူပြုပါတယ်အဲ့တော့ဒါမျိုးလေးတွေကိုလုတ်ပေးပါလို့လည်းကျွန်တော်တို့အနေနဲ့ဒါနံပါတ်4အချက်အနေနဲ့တောင်းဆိုလိုပါတယ် CRB မှာလည်း priority အနေနဲ့ထားပေးပါနောက်နံပါတ်5အချက်အနေနဲ့ကတော့ကျွန်တော်တို့အနေနဲ့ခုလက်ရှိမှာဖြစ်နေတာက decision တွေချတဲ့အခါမှာအ мян နေဖြစ်တဲ့စက်ယုံတွေခုနကပြောသလိုအဲခုပိတ်လာစစ်မယ်ဖွင့်လို့ရပြီတော်တော်မစရသေးလို့ဒီလိုမျိုးတွေမဟုတ်ပဲနဲ့ပြတ်သားတဲ့ decision တွေကျွန်တော်လိုချင်ပါတယ် decision တစ်ခုကိုပြတ်ပြတ်သားသားလေးချပေးပါကြိုလဲပြောပေးပါပြီးတော့သက်ဆိုင်ရာအစည်းအဝေးတွေဆုံးဖြတ်ချက်ချတော့မယ်ဆိုရင်စာတွေးနဲ့လက်တွေ့ကတူညီမှုမရှိပါဘူးဆိုတော့ theory ရမှန်နေပြီမဲ့တကယ်လက်တွေ့မှာမဟုတ်ဘူးအဲ့ဒါကိုကြိုပြီးတွေးပြီးတော့ကိုဟိုအသိဉာဏ်နဲ့တွေးလိုက်လို့လည်းမမြင်နိုင်တဲ့အရာတွေအများကြီးပါအဲ့တော့တကယ်လက်တွေ့မှာရင်ဆိုင်နေရတဲ့လုပ်ငန်းရှင်တွေတကယ်ရင်ဆိုင်နေရတဲ့အဲလုပ်တွေကိုခေါ်ပြီးတော့တိုင်ပင်မှာပညာရှင်တွေကိုခေါ်ပြီးတိုင်ပင်မှာအဲ့ဒါမှပဲတကယ် practical ကြတဲ့ decision တွေကျွန်တော်ဖြစ်လာပါမယ်ဟို conflict လည်းမဖြစ်တော့ဘူးပေါ့နော်ဒီကအမိတမျိုးဟိုကအမိတမျိုးဒါတွေကစီးပွားရေးသမားတွေအတွက်ဒီလိုအချိန်မှာဒါပို့ပြီးတော့အခက်အခဲတွေပို့ပြီးတော့ဖြစ်စေပါတယ်အဲ့တော့အဲ့ချက်လေးတွေကိုဟိုဖြည့်ရှင်းပေးပါနောက်ဆုံးအချက်အရေးကြီးဆုံးကတော့ကျွန်တော်တို့ဒီ tourism industry မှာအမြင်နဲ့ပြောပါတယ်ခုနကကိုလည်းပြောခဲ့တယ်ဒီအရေးပါတာကတင်ကားပါခုနပြောတဲ့ငွေကြေး investment လုပ်ကိုလောရပါမယ်ကျွန်တော်တို့ရဲ့ investment ကကျွန်တဲ့ဒီ Thai နဲ့ VNN တို့အရင်တော့ VNN ဆိုတော့ကျွန်တော်နောက်မှရှိခဲ့တယ်အခုချိန်မှာ VNN ကိုကျွန်တော် like မမီတော့ဘူးဟို Thai ဆိုတာတော့မပြောနေတော့ဒါကဘာလဲဆိုတော့ VNN စတဲ့ချိန်တုန်းကကျွန်တော်တို့ကြည့်ခဲ့တယ်အမားတွေအများကြီးမဖြစ်နိုင်ဘူးလို့ထင်ခဲ့ပေမဲ့သူတို့က invest လုပ်တယ်တကယ်လဲ run နေအမားတွေကနေအခုချိန်မှာသူတို့ရဲ့ technology အများကြီးရှေ့ရောက်သွားပြီသူတို့ရဲ့တွေးခေါ်မှု mindset သူတို့ရဲ့ပညာရှင်တွေကျွန်တော်တို့ထက်အများကြီးရောက်သွားပြီအခုချိန်မှာသူတို့ web plan ကိုကျွန်တော် like မမီတော့ဘူးဒါပေမဲ့ခုချိန်ကနေစပြီးတော့မျိုးဆက်လေးကိုချပေးခဲ့ပါဒီနိုင်ငံအတွက်ဒီ GDP အတွက်ကောဒီနိုင်ငံအတွက်ကောဒီ tourism industry ဆိုတာအများဆုံးအရေးပါတယ်အိမ်သားမှဧည့်လာတယ်လို့ကျွန်တော်ပြောပါတယ်အဲ့တော့ဘာလဲဆိုတော့ဒီနိုင်ငံကိုရောက်ဖူးတာများနေမှာဒီနိုင်ငံစက်တာတိုင်းကိုလည်းအလောက်ကင်ကြီးပြန့်နေဝင်ငွေလည်းစီးစင်းတယ်လို့ဒီနိုင်ငံပေါ်မှာလူတွေယုံကြည်မှုရမယ် FDI တွေလာမယ်တခါမှမရောက်ဘူးရဲ့နိုင်ငံမှာဘယ်သူမှ invest လုပ်ဖို့မတွေးမိဘူးဒီလိုတစ်ချိန်နှစ်ချိန်လာတယ်ဟာဒီနိုင်ငံကတာယာတယ်ဆိုမှကျွန်တော် FDI နဲ့ investment တွေလာမှာပါအဲ့တော့ပြည်သူပြည်သားတွေအမြင်တွေတွေးခေါ်ပုံကလည်းအဲ့ချိန်မှာအများကြီးပြောင်းလဲသွားပါတယ်နိုင်ငံဆောင်ကလာရင် knowledge sharing culture change in change လောက်ကြမယ်အဲ့ခါမှာတွေးတာမှာဖြစ်တဲ့အကြောင်း direct income လေးကိုတော့သွားမကြည့်ပါနဲ့ visa ကြီးလောက်ကကျွန်တော် income မဟုတ်ဘူး entrance fee လောက်ကကျွန်တော် income မဟုတ်ဘူးတကယ်လာတာ indirect income တွေနောက်မှာအများကြီးပါပြည်သူတွေရဲ့အလုပ်ကိုင်တွေကိုထောက်ပံ့ပေးမှာအများကြီးဖြစ်တဲ့အကြောင်းဒီနိုင်ငံပေါ်ကိုနောက်သက်တမ်းဒီအစိုးရသက်တမ်းမှာဖြစ်နိုင်လေမျိုးစီလေးချပေးခဲ့ပါနောက်ဆိုတော့တက်တမ်းပါလေဒီလုပ်ငန်းပေါ်မှာခုလက်ရှိတဲ့ဆယ်စားလောက်ရင်းနှီးမြှုပ်နှံမှုလိုပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကျေးဇူးများတင်ပါတယ်ဆိုတော့ခုနဟိုအကိုပြောပါတာဒီ industry တစ်ခုလုံးငါပေါ့နော်အဲဟို covid-19 အလိုမှာဟို ready ဖြစ်နေဖို့အတွက်အဲလောရတဲ့အခါမှာဒီ industry တစ်ခုတက်တယ်မဟုတ်ဘူးပေါ့နော်တခြား industry နဲ့ direct indirect အကျိုးတက်ရမှုတွေအများကြီးရှိတာ哦အဲဆိုတော့ဒီindustry တခုတိုးတက်တဲ့ဟာကတခြားဟာတွေပါတခါလဲဆွဲတက်သွားတယ်လို့မျိုးဖြစ်မှာပေါ့เนาะအမ်ခုနဟိုကျွန်တော်အဲ့ဒီ travel tourism competitiveness index မှာဆိုလို့ရှင်အာ pillar 4ခုလောက်ရှိရယ်လေအဲ့အောက်မှာခုန business environment ကို improve လုပ်ရမှာရှိတယ် health and security တွေမြင့်တင်ရမှာရှိတယ်နောက်ခုန ICT readiness တွေလုပ်ရမှာရှိတယ်ဆိုတော့ hotel ခီးသွားလုပ်ငန်းတခုလုံးဟိုတိုးတက်ဖို့က hotel ကြီးပဲခီးသွားလုပ်ငန်းကြီးပဲလုပ်နေလို့မရအောင် industry ဘောင်းဆောင်ကနေပြီးတော့တပြိုင်တည်းတိုးတက်အောင်ဟိုလုပ်ရတဲ့အခါမှာအဲဟိုအဲကျွန်တော်တို့အနေနဲ့အလုပ်ကင်ခွင့်လန်းနေလဲအများကြီးဖန်တီးပေးနိုင်နေပေါ့နော်အဲဟိုတစ်ခုတည်းကနေပြီးတော့ပဲ industry တစ်ခုတည်းကနေပဲတိုးတက်တာမဟုတ်ဘူး industry အဖက်ဖက်ကနေပြီးတော့ဟိုတိုးတက်အောင်လုပ်နိုင်တဲ့အခွင့်အလမ်းတွေရှိနေရဲ့အချိန်နေအချိန်ခါပေါ့နော်ဟုတ်ပါတယ်
So, okay, general cook, shima, the trench in a bit, the tiani pido, don't that water loop, no? He don't long answer, general, these are yet in it, can I don't hope babu, alone is a set, nibari can be, day to the count, the way to the count, sesame, long and cook your party, so digan now, kunumu suni pitoare, kukaming kango, kuzolimia go, jisu miai de mare, general, pidushisang party in a COVID-19 and masiwa yi, counsing alkani pido, because the gang wine lady pilo yashibare.